မင်္ဂလာနက်ခင်ပါရှင်မီဇီမာတွေ့ view အစီအစဉ်စတင်ပါပြီ2019ခုနှစ်စက်တင်ဘာလ19ရက်ကြာတာရင်းနေ view အစီအစဉ်တွေကိုဝါရှင်တန်မြို့တော်ကနေရိုက်ကူးတင်ဆက်ပါတယ်ရှင်ဆော်ရီအာရေဗီယာနိုင်ငံကရေနံလုပ်ငန်းတွေကိုမစ်ဆိုင်ဒရုန်းတွေအဝေးထိန်ဒရုန်းယာဉ်တွေနဲ့တိုက်ခိုက်မှုတွေရဲ့လက်သက်အဖြစ်အမေရိကန်ပြည်ထောင်စုကယူဆထားတဲ့အီရန်ပေါ်မှာစီးပွားရေးတန်ခတ်မှုတွေကိုတိတိတသာတိုးမြင့်သွားမယ်လို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကပေါ်ထူးနေ့ကပြောကြားလိုက်ပါတယ်။အီရန်စီးပွားရေးအပေါ်ချမှတ်ထားတဲ့တန်ခတ်မှုတွေကိုထပ်မံတင်းကျပ်ဖို့ဗန်နာရေးဝန်ကြီးစတီဗင်မနူချင်းကိုညွှန်ကြားထားတဲ့အကြောင်းသမ္မတထရမ့်ကတွစ်တာလူမှုကွန်ရက်ကနေပြောဆိုခဲ့ပေမဲ့အသေးစိတ်ကိုတော့မပြောပါဘူး။ကမ္ဘာရေနံထုတ်လုပ်မှုရဲ့600ခန်းလောက်ရှိတဲ့ဆော်ဒီရဲ့ရေနံလုပ်ငန်းတွေထပ်ဝက်လောက်ထိခိုက်ခဲ့ရတဲ့တိုက်ခိုက်မှုနဲ့ပတ်သက်လို့ဆော်ဒီတာဝန်ရှိသူတွေနဲ့ဆွေးနွေးဖို့နိုင်ငံသားရေးဝန်ကြီးမိုက်ပွန်ပေးယိုဟာလည်းဆော်ဒီစိတ်ကမ်းမြို့ဂျက်တက်ကိုပို့ထုနေတော့ကပဲထွက်ခွာသွားပါတယ်။အီရန်အစိုးရကတော့ဆော်ဒီရေနံလုပ်ငန်းတွေတိုက်ခိုက်ခံရတဲ့ကိစ္စသူတို့နဲ့ပတ်သက်မှုမရှိတဲ့အကြောင်းတုံ့ပြန်ထားပါတယ်ရှင်။အစ္စရေးနိုင်ငံရွေးကောက်ပွဲမှာပေါ်ထူးနေအထိရလက်တွေအရာကတော့အဓိကပါတီကြီးနှစ်ခုဖြစ်တဲ့လက်ရှိဝင်ကြီးချုပ်ဘန်ဂျမင်နတယာဟူရဲ့ Likud ပါတီနဲ့ပြိုင်ဘက်စစ်တဲ့အကြီးကဲဟောင်းဘန်နီဂက်စ်ရဲ့ Blue and White ပါတီနှစ်ခုစလုံးညှို့ပေါင်းဆိုးရဖွဲ့နိုင်လောက်တဲ့အထိအများစုမဲ့အနိုင်ရတဲ့အခြေအနေမရှိသေးပါဘူး။အမတ်နေရာ120ရှိတဲ့ Israel Nexus လွတ်တော်မှာညှို့ပေါင်းဖွဲ့ဖို့ဆိုရင်အမတ်နေရာ62နေရာရဖို့လိုပါတယ်။ဒီအမတ်နေရာ85ရာခိုင်နှုန်းကျော်ကိုယူတက်ပြီးချိန်မှာပါတီနှစ်ခုစလုံးအနိုင်ရထားတဲ့အမတ်အရေးအထွက်ကအတူတူပဲဖြစ်နေတယ်လို့ Israel ရွေးကောက်ပွဲကော်မရှင်ရဲ့ website မှာဖော်ပြထားပါတယ်။နောက်ဆုံးစင်းအရာကတော့ပါတီနှစ်ခုစလုံးအမတ်နေရာ35ရောက်စီအနိုင်ရထားကြပါတယ်။ဝန်ကြီးချုပ်နတန်ယာဟူရဲ့ပုံထူးနေ့အစောပိုင်းသူ့ကိုထောက်ခံသူတွေကိုမေးခွန်းပြောကြားချိန်မှာတော့ရွေးကောက်ပွဲမှာသူအနိုင်ရပြီလို့မကြေညာသလိုရှုံးနေပြီလို့လည်းမပြောသေးပါဘူး။ပြန်ပက်ဘန်နီဇက်ဂက်စ်ကတော့ပြည်သူအလုံးရဲ့ဆန္ဒကိုထင်ဟမဲ့တကြပြန့်ပြန့်အနေညှို့တဲ့အစိုးရဖွဲ့သွားမယ်လို့သူ့အပေါ်ထောက်ခံသူတွေကိုပြောဆိုခဲ့ပါတယ်ရှင်။ကုန်သွယ်ရေးမှာအထူးခံစား권ပေးထားတဲ့နိုင်ငံတွေဆင်းကနေဂျပန်နိုင်ငံကိုထုတ်ပယ်လိုက်တဲ့အကြောင်းတောင်ကိုရီးယားအစိုးရကဒီကနေ့ပဲကြေညာလိုက်ပါတယ်။နိုင်ငံအခြားကုန်သွယ်ရေးဆိုင်ရာအငင်းပွားမှုတွေကြုံနေရချိန်မှာပဲမကြသေးခင်ကဒီဂျပန်နိုင်ငံကကုန်သွယ်မှုအဆင့်အတန်းလျှော့ချလိုက်တဲ့အပေါ်မှာတောင်ကိုရီးယားဘက်ကလည်းတုံ့ပြန်လိုက်တာဖြစ်ပါတယ်။ကုန်သွယ်မှုတွေမှာကန့်သတ်မှုအနည်းဆုံးအဖြစ်လျှော့ချပေးထားတဲ့ဂျပန်နိုင်ငံရဲ့အဖြူရောင်စည်းဝင်နိုင်ငံပေါင်း29နိုင်ငံထဲကနေအထုတ်ခံခဲ့ရပြီးတဲ့နောက်တောင်ကိုရီးယားနိုင်ငံဘက်ကလည်းစစ်ဖက်နဲ့အရက်ဖက်သုံးအရေးကြီးတဲ့ပစ္စည်းတွေအပါအဝင်ပြည်ပကုန်တင်ပို့မှုစနစ်မှာအပြောင်းအလဲတွေလုပ်သွားမှာဖြစ်တဲ့အကြောင်းတောင်ကိုရီးယားကုန်သွယ်ရေးဝန်ကြီးဌာနကပြောဆိုထားပါတယ်။ဒုတိယကမ္ဘာစစ်ကာလအတွင်းဂျပန်ကုမ္ပဏီတွေကအာတမအလုပ်ကျန်းခိုင်းစေတာကိုခံခဲ့ရတဲ့တောင်ကိုရီးယားတွေကိုနစ်နာချေးပေးဖို့တောင်ကိုရီးယားတရားရုံးဆုံးဖြတ်ချက်ကိုလက်တုံ့ပြန်ရမှာဂျပန်နိုင်ငံကကုန်သွယ်ရေးကိုလက်နက်တစ်ခုလိုအသုံးချနေတယ်လို့လည်းတောင်ကိုရီးယားတွေကစွပ်စွဲထားကြပါရဲ့ရှင်။ E-secret တောက်တဲ့သူတွေကြအဆုတ်ကိုထိခိုက်တဲ့ကျမရေးစိုးရိမ်မှုတွေရှိနေချိန်မှာအိန္ဒိယနိုင်ငံတစ်နိုင်ငံလုံးမှလည်းဒီ E-secret ထုတ်လုပ်ရောင်းချမှုတွေကိုပိတ်ပင်ဖို့အိန္ဒိယအစိုးရအဖွဲ့ကအတည်ပြုလိုက်ပါတယ်။အရေးပေါ်အမိန့်တစ်ခုအနေနဲ့ထုတ်ပြန်မဲ့တာမြင့်ချက်အရာနိုင်ငံထဲမှာ e-secret တင်ပို့ထုတ်လုပ်ရောင်းချတာတွေလုပ်လို့ရတော့မှာမဟုတ်ပါဘူးဒီတာမြင့်ချက်ကိုပထမအကြိမ်ချိုးဖောက်သူတွေအနေနဲ့ထောင်နဲ့တစ်နှစ်နဲ့ဒေါ်လာ1000ကျော်လောက်နဲ့ညီမျှတဲ့ရူပီးငွေ3000ငွေဆောင်ရမှာပါအသက်18နှစ်အောက်ကလေးတွေအပါအဝင်လူငယ်တွေကြားမှာ e-secret တောက်လို့ဖြစ်တဲ့ကျန်းမာရေးအန္တရာယ်စိုးရိမ်စရာဖြစ်နေတဲ့အတွက်တာမြင့်ပိတ်ပင်ရတာလို့ဗန္ဒယေးဝင်ကြီးနီယမာလာစီတာရမန်ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်အမေရိကန်ပြည်ထောင်စုနယူးယောက်ပြည်နယ်မှာလည်း e-secret ထဲကိုထည့်တောက်တဲ့ပြုတ်အေးအရသာကလွဲလို့ကျန်တဲ့အရသာတွေရောင်းချတာကိုအင်ကာနီကစပြီးပိတ်ပင်ခဲ့ပါတယ်ရှင်။အခုဆက်ပြီးတော့သတင်းဆောင်မတွေတင်ဆက်ပေးချင်ပါတယ်။ကာလကြာရှည်လာတဲ့တရုတ်အမေရိကန်ဒီကုန်သွယ်ရေးစစ်ပွဲအတွင်းမှာတရုတ်ကိုကန့်သက်ထားတဲ့အမေရိကန်လေယာထွက်ကုန်တွေကဝတ်သားအပေါ်မှာသွင်းကုန်ကအမြင့်ဆုံး82ရာခိုင်နှုန်းထိလျှော့ချပေးမယ်လို့တရုတ်စိုးရွားကကြေညာလိုက်ပါတယ်။တရုတ်ရဲ့လူအချက်အရပြည်ပကနေဝတ်သားတင်သွင်းနေရချိန်မှာကုန်သွယ်ရေးစစ်ကြောင်းတွေအမေရိကန်ဝတ်မွေးမြူရေးလုပ်ငန်းရှင်တွေပဲလို့နှစ်နာမှုကြုံခဲ့ရတယ်လို့ဆိုတော့ VOA သတင်းတော် Kane Farabo Illinois ပြည်နယ်ကနေသတင်းပေးပို့ထားတာကိုကိုညံဝင်းအောင်ကပြောပြပေးပါလိမ့်မယ်ရှင်။အလွန်တိုင်းပြည်နယ်အယ်ကတ်ကျေးရွာကသောမတ်စ်ဒိုက်တက်စ်ကတော့သူ့ယာထဲမှာမလုပ်ဘူးတဲ့အလုပ်ဆိုလို့ခက်ရှက်ရှက်ပါဒီလိုလုပ်နေပေမဲ့လည်းမကြသေးခင်ကသူ့ဝင်ငွေတွေကျဆင်းလာပါတယ် We're producing corn တော့လာပြောင်းဘူးလို့ baby z တို့ထုတ်လုပ်နေတယ်ဆိုမဲ့အရင်ပြန်ပေါ်အောင်မနည်းလုပ်နေရပါတယ်ဝမ်မွေးတာဆိုရင်လည်းဈေးရိတ်တောင်မကာမီလောက်အောင်ပါပဲဒါတွေကိုကြည့်ရင်တနစ်တာစီးရင်ချုပ်လိုက်တဲ့အခါကျွန်တော်တို့ဘယ်လောက်ထိခက်ခဲတဲ့အချိန်တွေရင်ဆိုင်ခဲ့ရတယ်ဆိုတာ
မြင်နိုင်မှာပါဒါကတော့လုပ်ငန်းမျိုးစုံတွဲလုပ်နေတဲ့လက်သမားတွေကြုံရလေးရှိတဲ့ကိစ္စမျိုးမဟုတ်ပေမဲ့သူ့ဝယ်မွေးမြူရေးလုပ်ငန်းကတော့အခြားသူတွေနဲ့မတူဘူးလို့ Titus ကပြောပါတယ်သူ့အနေနဲ့ဝက်တွေကိုအရွယ်မျိုးစုံမွေးတယ်လို့ဆိုပါတယ်သူ့ channel ကတစ်နှစ်ကိုဝက်ကောင်ကြီး 12,000 တိထုတ်ပြီးအများစုကိုနိုင်ငံခြားတင်ပို့နေတာပါWe're somewhat of a rare. ရောမွေးတဲ့ဝက်တီတွေကလေးကောင်မှာတကောင်ကနိုင်ငံခြားကိုတင်ပို့နေတာပါ။ဒါကြောင့်လဲတရုတ်နဲ့အပြည်သဘောဆောင်တဲ့ခုံသွေးရေးညှိနှိုင်းမှုတွေသဘောတူညီမှုတွေရစေချင်ပါတယ်။ဝက်တုတ်ကွေးကူးစက်ရောဂါကြုံရတဲ့တရုတ်နိုင်ငံမှာဝယ်မွေးမြူရေးကဏ္ဍကနေဝက်ကောင်ရေ20ရာခိုင်နှုန်းလောက်ကျဆင်းသွားတဲ့အတွက်အမေရိကန်ကထွက်တဲ့ဝက်တီကိုတရုတ်ကအများဆုံးဝယ်ယူလာပါတယ်။တရုတ်နိုင်ငံကအခုလိုအရေးပေါ်လိုအပ်နေချိန်မှာအမေရိကန်ဝက်သားကိုတင်သွင်းရမယ်ဆိုရင်တောင်မှကွန်သွေးစစ်ကြောက်တရုတ်ကသတ်မှတ်ထားတဲ့သွင်းကုန်ကွန်တိုးကောက်မဲ့စီးရင်နဲ့ပါနေတာကြောင့်လဲအခြားနိုင်ငံကဝက်တည်တဲ့ဆိုင်ရင်အမေရိကန်ဝက်ကပိုဈေးကြီးနေပါတယ်အခုတော့အမေရိကန်ဝက်သားပေါ်သွင်းကုန်ကွန်ရှော့ကောက်မှာဖြစ်ပါတယ်ကာဆက်ဇာဟာဈေးကွက်သူတွေတည်သူဖြစ်ပါတယ် We've lost about ဝက်သားရောင်းချမှုမှာ1 billion ဘိုးလောက်ကျွန်တော်အဆုံးပေါ်ခဲ့ပါတယ်အိုဝါတက်ကတူရဲ့လိလကျဲအရာဝက်တကောင်ကိုသွင်းကုန်ကွန် $10 ပေးဆောင်ရလို့ပါအမေရိကန်ထွက်ကုန်ဝက်သားနဲ့ပေးပြီးဆက်အပေါ်မှာသွင်းကုန်ကွန်ရှော့ပြီးပြန်ဝယ်ယူမယ်လို့တရုတ်ကဆုံးဖြတ်ခဲ့ပေမဲ့ဘယ်လောက်ပမာဏအထိဝယ်မယ်ဆိုတာကတော့မသိရသေးပါဘူး China doesn't like to marry the ရုပ်နိုင်ငံဟာသူတို့ဆီအပစ္စည်းတင်သွင်းတဲ့သူတယောက်ထဲအပေါ်မှာပဲဘယ်တော့မှမိကူလည်းမရှိပါဘူးဝက်သားအမေသားပေးပြီးသားဘယ်ဟာပဲဖြစ်ဖြစ်အတူတူပါပဲသွင်းကုန်ကွန်ကြောင့်အမေရိကန်ဝက်သားတွေဈေးမြင့်သွားတဲ့အခါတရုတ်တို့အနေနဲ့ဥရောပဘရာဇီးတို့လိုနိုင်ငံတွေစီကဝက်သားကိုတိုးပြီးတော့ဝယ်လာပါတယ်Brazil has seen their trade jump 5% in the last year. Brazil ဆိုရင်ပြီးခဲ့တဲ့နှစ်မှာတရုတ်နဲ့ကုန်သွယ်မှု900ခန့်လုံးပိုတက်ခဲ့ပါတယ်။ကုန်သွယ်ရေးစစ်ကကျွန်တော်တို့ကိုဘာမှအထောက်အကူမပြုပါဘူး။ကျွန်တော်နိုင်ငံဟာဝက်သားအများဆုံးထုတ်လုပ်တဲ့နိုင်ငံဆိုတော့အများကြီးလည်းဖြန့်ဖြူးနိုင်ပါတယ်။ဒါပေမဲ့ဈေးကကျလာတော့ကျွန်တော်ဝက်သားတွေကိုရောင်းချဖို့အခက်အခဲရှိလာပါတယ်။တရုတ်နဲ့ကုန်သွယ်ရေးစစ်ပွဲကြာနေတဲ့ကာလအတွင်းအခြားအမေရိကန်လေသမားတွေလိုပဲTitus ကသူ့ရဲ့ထုတ်ကုန်တိုင်းမှာဗဏ္ဍာရေးဆိုင်ရာအခက်အခဲတွေကြုံခဲ့ရပါတယ်။ဒီလိုအခက်ကြုံရပေမဲ့ကွန်သွေးစစ်ကိုစားခဲ့တဲ့သမ္မတဒိုနယ်ထရန့်ကိုထောက်ခံနေစေဖြစ်ပြီးကွန်သွေးပိုတင်းပါစေမဲ့ထရန့်ရဲ့ Twitter ပေါ်ကရေးသားမှုတွေကိုမလုပ်စေချင်ဘူးလို့ဆိုပါတယ်။အခုတော့အမေရိကန်နဲ့တရုတ်တို့ကြားကွန်သွေးကွန်နဲ့ပတ်သက်လို့အပြန်အလှန်တင်းကျပ်မှုတွေစတင်ပြေလျှော့စပြုလာပြီးမို့အခုလာမယ့်အမေရိကန်တရုတ်ကွန်သွေးဆွေးနွေးပွဲအတွင်းရေရှည်ခံပြီးခိုင်မာတဲ့သဘောတူညီမှုရလဒ်တွေထွက်ပေါ်လာမယ်ဆိုရင်သူတို့ရဲ့ထွက်ကုန်ပြည်စည်းစင်းလုံးတွေတည်ငြိမ်လာမယ်လို့ Titus ကမျှော်လင့်နေကြပါခင်ဗျာ။ကမ္ဘာပေါ်မှာမိဘမဲ့ကလေးပေါင်းခန့်မှန်းကြီး153တန်းလောက်ရှိပါတယ်။ဒီစွန့်ပစ်ခံကလေးအများစုရဲ့ဘဝတွေကကြမ်းတမ်းခက်ခဲမှုတွေအသက်အန္တရာယ်တွေနဲ့ကြုံတွေ့ခဲ့ကြတာပါ။ဒီလိုစွန့်ပစ်ခံကလေးငယ်တွေကိုကယ်တင်စောင့်ရှောက်နေတဲ့ပါကစ္စတန်နိုင်ငံကရာချီမြို့ကအက်ဟီမိဘမဲ့ကလေးဟာကိုကိုယ်တိုင်သွားရောက်သတင်းယူထားတဲ့ VOA သတင်းတောက်မိုဟာမက်ဆာကစ်ရဲ့ရုပ်သံသတင်းဆောင်မကိုတော့မညွညွလွင်ကအပြည့်စုံပြပြပေးပါလိမ့်မယ်ရှင်။သူ့ရဲ့မိဘတွေဘာလုပ်လဲဆိုတာမသိရှာတဲ့ရီဟာနာဟာအီဒီမိဘမဲ့ကလေးဟာမှနေထိုင်သူတူပါ။သူ့ကိုမွေးပြီးမကြခင်မှာပဲသူဟာအဲ့ဒီကလေးဟာရဲ့ပခက်ထဲကိုရောက်လာပြီးကြီးပြင်းလာသူဖြစ်ပါတယ်။နှစ်တွေကြာလာတဲ့အခါမှာတော့သူ့လိုဘဝတူစွန့်ပစ်ခံကလေးငယ်တွေကိုအဲ့ဒီကေဟာမှာပဲပြန်ပြီးကြည့်ရှုစောင့်ရှောက်နေရသူတူဖြစ်နေပါပြီ။အဖေရောမေရောကျမမသိပါဘူး။ဒီမှာရှိတဲ့သူတွေကအဖေမေပါပဲ။သူတို့ကကျမကိုကြည်ပြင်းလာအောင်ကြည့်ရှုခဲ့ကြပြီးတော့တခြားဘယ်ကမှမရနိုင်တဲ့မေတ္တာတရားတွေကိုပေးကြပါရတယ်။အလူရှင်တချို့ရဲ့အထောက်ပံ့နဲ့တည်ထောင်ထားတဲ့ဒီကေဟာကမိဘမဲ့ကလေးတွေအတွက်နေထိုင်ဖို့အပြင်အစားအသောက်နဲ့ပညာရေးကိုလည်းစီစဉ်ပေးပါရတယ်။ပါကစ္စတန်နိုင်ငံတဝန်းအီဒီမိဘမဲ့ကေဟာပေါင်း၁၈ခုရှိပြီးစွပြက်ခံယောက်ျားလေးမိန်းကလေးပေါင်း၈,၀၀၀လောက်ကိုကြည့်ရှုစောင့်ရှောက်ပေးနေရတာပါဒီထဲမှာအရွယ်ရောက်ပြီးသူတွေနဲ့စိတ်ပိုင်းဆိုင်ရာအားနည်းသူတွေလည်းပါဝင်ပါတယ်ဒါပေမဲ့90ရာခိုင်နှုန်းကတော့မိန်းကလေးငယ်တွေဖြစ်ပြီးအဓိကအကြောင်းကမိန်းကလေးမွေးဖွားတဲ့အခါမိသားစုကိုဝင်တော့ဝင်ပိုးဖြစ်စေတယ်ဆိုတော့ရိုးရာဓလေ့ထုံနှံ့တွေကြောင့်ဖြစ်လိမ့်မယ်လို့ဆိုကြပါတယ်ဒီလူကြီးကမာကေဘီနီဒေဆက်တီမိန်းကလေးဆောင်ရင်မိန်းကလေးတွေဘက်ကပေးရတဲ့ဒါရီကြောင့်မိန်းကလေးတွေဟာမွေးမရှာနိုင်တာတမကဒီအချက်ကလည်းဝန်တုတ်ဝန်ပိုးလို့မိဘတွေကထင်ကြပါဗျ။မိသားစုမှာရှိတဲ့ယောက်ျားလူတွေကအရန်အလုံးလုံးပြီးဒေါရီပေးနိုင်ဖို့ငွေရှာကြရပါတယ်။ဒီလိုမွေးကိန်းစမိန်းကလေးတွေကိုစွန့်ပစ်တာကပါကစ္စတန်နိုင်ငံတခုရဲ့တော့မဟုတ်ပါဘူး။ဒါကိုဖြေရှင်းမှုကကြားမှတန်းတူရှိဖို့နဲ့လုပ်ငန်းခွင်တွေမှာအမျိုးသမီးတွေရဲ့လှုပ်အားတွေပါဝင်လာနိုင်မှုဖြစ်တယ်လို့လေ့လာသူတွေကဆိုပါတယ်။ဂျိုးမာရှေဇရိုင်းရိုးဇဂါရိုဇရိ
कारोबार से बाहर आएंगे लू ताइवान ကလေယာဉ်စိုက်ပျိုးရေးကနေပြီးတော့စက်မှုခစ်အဲဒီကနေပြီးတော့ digital kit တွေကိုပြောင်းလာတဲ့အခါမှာကိုယ်ကာယစွမ်းရည်တဲ့ညာနာစွမ်းရည်ကပိုအရေးကြီးလာပါတယ်လူတွေကလည်း digital kit ကိုလက်ခံလာတာကြောင့်ကြားမညီများမှုပိုပြီးတော့ရှိလာတာကိုမြင်နိုင်ပါတယ်အမျိုးသမီးခွင့်ရေးလှူရှားသူတွေကလည်းပါကစ္စတန်အစိုးရအနေနဲ့အမျိုးသမီးတွေအတွက်အခြေခံလိုအပ်ချက်တွေကိုပံ့ပိုးပေးပြီးအမျိုးသမီးတွေကိုမြင်တဲ့အမြင်တွေကိုလည်းပြောင်းလဲပေးတင်တယ်လို့ဆိုပါတယ်တာလင်းइक्तिसादी तरक्की ဆိုရအနေနဲ့အမျိုးသမီးတွေကိုအခမဲ့ပညာသင်ကြားခွင့်စီးပွားရေးဆိုင်ရာပံ့ပိုးမှုနဲ့ကျန်းမာရေးအထောက်အပံ့တွေစီစဉ်ပေးတင်ပါတယ်ဒါကအမျိုးသမီးတွေအရာရာမှာသိနားလည်မှုတွေရရှိလာဖို့အတွက်အရေးကြီးတဲ့လှုပ်ဆောင်ချက်ပါပဲအီးဒိုင်ဖွဲ့စည်းကတော့အခုလိုစွန့်ပစ်ခံကလေးငယ်တွေကိုပိုပြီးကြည့်ရှုနိုင်မှုမျှော်လင့်ချက်တွေရှိနေတာပါပါကစ္စတန်နိုင်ငံမှာစွန့်ပစ်ခံထားရတဲ့ကလေးငယ်ပေါင်း၄သန်းကျော်ရှိတယ်လို့ကုလသမဂ္ဂကပြောဆိုပါတယ်ရှင်တာမနီတာရုပ်ရှင်ဆက်ကားတွေနဲ့ကမ္ဘာပရိသတ်အခိုင်မာရထားတဲ့ရုပ်ရှင်မင်းသားကြီးအာနိုရွှေစနက်ကတယောက်သမရကိုဝေဖန်တာတွေမကြာခဏပြောနေပြီးအခုတော့အင်ဗျူတော့အိုဗယ်ရုံးကမှရောက်နေပါတယ်ဒီလိုကမ္ဘာပေါ်ကထင်ပေါ်ကျော်ကြားသူတွေအမှုပညာရှင်တွေရဲ့သတင်းတွေကိုတော့ Pop Culture အစီအစဉ်မှာမအေးသနာကျော်ကပြောပြပေးပါပါရှင်နိုင်ငံရေးကိုစိတ်ဝင်စားတဲ့ရုပ်ရှင်မင်းသားအာနော်ရှဲဇနက်ကတယောက်အင်ဂျူရောရဲ့တမရရုံးထိုင်တဲ့ Oval ရုံးခန်းထဲမှာအတော်ကိုအဝင်ခွင့်ကြတဲ့တက်တောင်တက်တာရှိနေပုံပါပဲနော်။သူကဆေးပြင်းလက်ကိုတောင်လက်မှာကင်ထားပြီးတော့အခန့်သားနဲ့ခြေထောက်တောင်မှာဇပွဲပေါ်တင်းထားပါသေးတယ်။ဒီမှာစဉ်းစားစရာရှိပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကိုတစ်ချိန်လုံးဝေဖန်ပြောနေတဲ့အာနော်ရှဲဇနက်ကဘလို့လို့များအင်ဂျူရောမှာဒီလိုထိုင်နေရလဲပေါ့နော်။ဒါမှမဟုတ်သူကတမရနေရာရွေးကောက်ပွဲအတွက်အဲ့ဒီကိုရောက်နေတာမဟုတ်ပါဘူး။သူက Conferry 2ဆိုတဲ့ရုပ်ရှင်ကားထဲမှာတမရဖြစ်နေတဲ့တရုတ်ဆောင်ပြီးတော့အဲ့ဒီမှာထိုင်နေတဲ့ပုံကိုရုပ်ရှင်ထဲမှာတွင်းထိုင်ပါတယ်။အဲ့ရုပ်ရှင်က Director David Sandberg ရိုက်ကူးတဲ့ကိုခန့်ပညာဟာတာကဖြစ်ပါတယ်။ရဲတပ်ဖွဲ့ရဲ့လှုပ်ရှားမှုကိုနောက်ပြီးတော့ Kung Fu Time နဲ့ Nazi ခေတ်ဘက်ကို Time Travel အတိတ်ကိုပြန်ပြီးတော့ရောက်သွားတာတွေကိုစိုက်ရင်တည်းပြီးရိုက်ကူးထားပါတယ်။အပြင်ဘက်မှာတော့မင်းသားအာနိုက2003ခုနှစ်ကနေ2011ခုနှစ်ထိကယ်လီဖိုးနီးယားပြည်နယ်အုပ်ချုပ်ရေးမှူးအဖြစ်နဲ့တာဝန်ယူခဲ့တာပါသူကအဲ့ဒီအချိန်ကစပြီးတော့ဥရုယာတီပြောင်းလဲမှုဒါစီရေးတွေတက်တက်ကြွကြွလှုပ်ရှားသူဖြစ်ပါတယ်ဟောလိဝုဒ်ရုပ်ရှင်လောကမှာတာမီနေတာရုပ်ရှင်ကားတွေနဲ့ကြော်ကြားလာတဲ့ဩစတြီးယားနိုင်ငံဘွားအာနော်ရှွဲဇနက်ကဟာတမရအတွက်ဝင်ရောက်ရှင်ပြိုင်လို့တော့ရမှာမဟုတ်ပါဘူးရှင်အမေရိကန်ဖွဲ့စည်းပုံအခြေခံဥပဒေအရဒီအမေရိကန်ပြည်အောင်စုမှာမွေးဖွားရသူမဟုတ်ရင်တမရနေရာအတွက်ဝင်ရောက်ရှင်ပြိုင်ခွင့်မရှိတာဖြစ်ပါတယ်VOA မြန်မာပိုင်းရုပ်မြင့်သံကြားအစီအစဉ်တွေကိုနေ့စဉ်ည9:00နာရီကနေ 9:00 နာရီခွဲအထိထုတ်လွှင့်ပေးနေပါတယ်။တနင်္လာကနေတောက်ကြအထိသတင်းနဲ့သတင်းဆောင်မတွေတင်ဆက်ပေးနေပြီးစနေတနင်္ဂနွေအစီအစဉ်မှာတော့မေးမြန်းခန်းသတင်းသုံးသပ်ချက်နဲ့အပတ်စဉ်ကဏ္ဍတွေကိုကြည့်ရှုရမှာပါ။ဒီအစီအစဉ်တွေကို Intelsat 70နဲ့ Mia Set 3ဂျိုရုဆလောင်းကနေထုတ်လွှင့်ပေးတဲ့အပြင် VOA မြန်မာပိုင်း Facebook စာမျက်နှာကနေလည်းကြည့်ရှုနိုင်ပါတယ်။ဆက်လက်ပြီးတော့နောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့ဆက်သုံးစီဈေးနှုန်းတွေကိုပြောပြပေးပါမယ်။ဘဟုဘဏ်ကသတ်မှတ်တဲ့စက်တင်ဘာလ18ရက်နေ့ငွေလဲနှုန်းဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1536ကျပ်ဖြစ်ပါတယ်။ရန်ကုန်မြို့ပြင်ပငွေလဲကောင်တာတွေမှာတော့မနေ့ကညနေပိုင်းမှာဒေါ်လာကို1525ကျပ်ကနေ1532ကျပ်ဈေးထိဝယ်ဈေးရှိခဲ့ပြီးရောင်းဈေးကတော့ဒေါ်လာကိုမြန်မာကျပ်ငွေ1535ကျပ်ကနေ1538ကျပ်အထိရှိခဲ့ပါတယ်။ရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို123,300ကျပ်ရှိပါတယ်။ဆက်သုံးစီဈေးကတော့အရင်သတင်းပတ်ထက်တလီတာကို50ကျပ်လောက်စီဈေးတက်သွားပါတယ်။အောက်တိန်92ရွန်တလီတာကို850ကျပ်နဲ့အောက်တိန်95ရွန်တလီတာကို940ကျပ်ဈေးဖြစ်နေပါတယ်။ဒီဇယ်တလီတာကတော့950ကျပ်ပါ။ပြီးခဲ့တဲ့ရက်ပိုင်းတွေအတွင်း Sorry Arabia ကရေနံလုပ်ငန်းနဲ့ဆိုင်တဲ့နေရာတွေတိုက်ခိုက်ခံရတာကြောင့်ကမ္ဘာတဝမ်းမှာရေနံဈေးနှုန်းတွေတက်သွားတဲ့အတွက်မြန်မာနိုင်ငံမှာလည်းဈေးတက်သွားတာပါရှင်။ဒီစီမအတွက် VOA စီစဉ်နေကတော့တလောက်ပါပဲရှင်ကြီးစုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်အားလုံးအတွက်မင်္ဂလာရှိတဲ့နေ့တစ်နေ့ဖြစ်ကြပါစေရှင်